보고. 하. 욱하. เนี่ยครับเนี่ยครับครับเนี่ยเต็มเลยเนาะดุติยาก็มาสึกกันคู่เฉยๆหมอเลยมาเอาแค่เนี่ยหอยมาสิกะตะမျိုးเลยไม่ရှိเลยเนาะหมอเลยอ้าวเนี่ยไม่กล้าตะမျိုးลูบ้าอ้าวหนีไปเพ่ๆอ๋อตะมี้ก็เลยกว่าหมอดอก็ไปเป็ดตัวเปลี่ยนลงยาล่ะดิเนี่ยบอกว่าช่อดิอะหมายอีสิดิเบยว่าช่อตั้วเปลี่ยนๆเปลี่ยนลงยาเลยเฮาล่ะเพ่ๆเพ่ๆก็เลยเปลี่ยนลงไม่ได้หรอกตะซ้าสิเผ่ายาวซ้ามาเว้ยอ่ะเออไม่รู้เพ่
把皮皮皮皮掉不是呀？嘿嘿嘿，你妈的，爸妈妈皮肤，你看嘛，我小心的皮皮到靠里面，比如先打你边的比多，走，明天看你，走走走走走。你娘拉侬，你们晓得？咋的问你吧，爸爸。快点点呢？啊，刚刚那皮皮，老婆也没来，我们对了。上来了没有？没有所以他演哪里？哎，你们啊，没哪，没哪，嗯。哦 ，hello， 哈哈。哦，面目多干。这玩意儿，这谁谁来？弟弟来了，弟弟。来 ，OK， 给，没哪多余，没哪。好的。这还是咋的？哎，你们嘞？这身边看哪的？高楼边边的，高楼。哎呀，边边这样不就？啊！你老是哪里都找不到，那卡在那表来路呀？哈！好了，那个来表来路。把你屁股拿着，用用用的。大明，你干嘛吓你啊？哎哎，刘磊，把我拉皮箱搞的。好，我说是不是搞？嗯，没拿呀。没有啊，啊，没拿的，没拿那个没有，没回来那路。啊，我不赔，我不赔。这让杜姑娘啊。杜姑娘啊，没赔。哦，错的过，错的。他那朋友，你屋子都赔过，嗯？将来，对不对？哦。给吧，谁你们的嘛呢？对吗？
โอ้สิงคังก็กองๆซีไปอลุแท้มันปะสันนี่ย่อไปแล้วมันไม่รู้ว่าจะเพียงๆมันเลยจังตะมีนี่ม้อนี่เนี่ยปั๊นนี่กาได้วินทายกาได้วินทายตะกาก็พ่นลงไม่เอาพี่อ๋อมาตะมีเอ้อล่ะกูกุ้งอยู่สิอ่ะพี่ๆมาสิดีดีตะกาพ่นไม่ได้ป่ะมัดแช่เอามาအဲ့ဒါရေရရာခြေပြီးထမင်းဝမယ်ဆိုလို့ရှိရင်ကျွန်တော်ရေရရာခြေခြင်းမှာတယ်ဆရာငတ်တာရေရရာမရှိဘူးကျင့်စဉ်ပဲရှိတယ်ကျင့်ကြည့်ပဲဟိုကျင့်လို့ရရတော့ကျင့်ခြင်းမှာတယ်ဆရာဒါပေမဲ့ကျွန်တော်နီလန်းလေးပြောပြပါလားဆရာငိုင်ငေးငူငောင်ငက်ခဲလိုက်ဆိုကြည့်တယ်ငိုင်ငေးငိုင်ငေးငူငူငောင်ငောင်ငက်ငက်ဟုတ်အဲ့ဒါအတိတ်ပဲရဆရာသမင်းမငတ်ချင်ဘူးဆိုရင်ငိုင်မနေနဲ့ငူမနေနဲ့ငေးမနေနဲ့ငောင်မနေနဲ့ငိုင်နေမယ်ငေးနေမယ်ငူနေမယ်ဆိုရင်တော့သမင်းငတ်မှာပဲတတလုံးဟုတ်ပြီလားအဲ့တော့ပါတိကျင်လေပြောဟိုဆရာရဲ့ကျွန်တော်အာယုံနေလေဖြေပြားပြီးတော့တလုံးကလုံးမှာမှောင်နေတယ်ဆရာမျက်စိနဲ့ကြည့်လို့မှုံဝါးနေရင်ပညာမှန်ပြောင်းနေကြည့်ဘဝမှာအဆိုးကောင်းတွေကြီးလင်းပြတ်သားလာလိမ့်မယ်။ကဲပါတိကျင်သေးလေးပြော။ဟိုပြီးတော့ဆရာရဲ့ကျွန်တော်ပြောချင်တာကတော့ကျွန်တော်ရဲ့ဘဝလေးကအောက်တန်းချပါတယ်ဆရာရဲ့။ဟိုးအထက်တန်းချမဲ့ဘဝမျိုးမရောက်နိုင်ဘူးလားယင်ဆရာ။အောက်တန်းစားနေအထက်တန်းစားဖြစ်ဖို့ကလွယ်ပါတယ်။ဇာတာတော်စစ်ဆရာမလိုဘူးနော်။ဇရိုက်လေးပဲပြင်လိုက်အထက်တန်းစားဖြစ်သွားလိမ့်မယ်။ဟိုဇရိုက်ဆိုတာအလက်ကားနေခြင်းနဲ့ဇရိုက်အချောင်ခိုးခြင်းနဲ့ဇရိုက်အချိန်ဖြုံးခြင်းနဲ့ဇရိုက်အလီလိုက်ခြင်းနဲ့ဇရိုက်အတောက်အစားအပျော်ပါအပြင်းထူနေလို့ရတော့မင်းအောက်တန်းစားဘဝပဲရောက်မှာပဲဟုတ်ဟိုဆရာပြောနေတဲ့ဥစ္စာတွေကိုအားလုံးကိုကျွန်တော်ပြုပြင်လိုက်လို့ရှိရင်ဟိုအထက်တန်းဘဝကိုရောက်ပြီပေါ့နော်ဆရာနော်ခုနငါပြောတဲ့အကိုလုံးနေရာမှာထငါလုံးကိုဖြည့်တင်ပြီးပြင်လိုက်ထငါလုံးอ่ะဟောသူများတဲ့ထူးအောင်လို့ထောင်အောင်ကြည့်စိတ်နဲ့အုံတော်ထက်အောင်တွင်းထိတ်ကိုရောက်ဖို့အတွက်ထင်ရှားနိုးကြတဲ့အမြင်နဲ့မြင်တဲ့ရင်မင်းအထက်တန်းသားဘဝကိုရောက်မှာပဲကဲဘာသိကျင်သေးလဲပြောဟောလုံလောက်ပါပြီဆရာဟိုညံပူဇော်ကလေးဘယ်လောက်များလဲရင်ဆရာမင်းမဘယ်လောက်ပါလဲဟောကျွန်တော်မှဟိုနှစ်ထောင်ပါတယ်ဆရာအဲ့ဒါဆိုငါ့ကိုပူဇော်မနေနဲ့တတင်းကျွတ်တော်မယ်တက်ကြီးပူဇော်လိုက်ပြန်ဖျားပွဲတရားပွဲစတုတီတာပွဲငားလို့ပွဲပွဲတကပွဲဘယ်ပွဲမှမလို့အောင်လှူဟုတ်ပြီလားအဲ့ဒါမှမင်းနောက်ဆုံးသေပွဲမှာထပ်တန်းကြမှာဟုတ်ပြီလားအဲ့ဒါတန်တရားတစ်လျှောက်လုံးတွေငားပေးလိုက်ကြရေတရလို့မှတ်လိုက်တော့ဟွန်းကဲဆရာဟိုကျေးဇူးကြီးမားတာပါဆရာရဲ့ဟိုကျွန်တော်ပြန်ဝင်ပြုတ်အောင်နော်ကောင်းပါပြီကောင်းပါပြီလက်စိုးပါဦးဟာဖျက်မင်းပဲချိန်နဲ့ရောက်နေမင်းခုနကလူဟောတဲ့ငါရောက်နေနေတော့တော့တိုးတက်နေဟမ်ဩသူများဆီအရလို့ကိုအတွက်ဆိုသူများတဲ့ပူတိကိုလိုတာဘောကွာဘာပါလေးပါမင်းရလေဒီခိုင်းတဲ့အကြောင်းမရောက်တာတော့တော်တော်ကြာပြီနော်တင်ပါဗျာတပည့်တော်လည်းအိမ်မှုကိစ္စလေးတွေနည်းနည်းရှုပ်နေတာရဲ့တော့ဒီသမီးကိစ္စလေးနဲ့တပည့်တော်လုံးဝကံကန်းနေနဲ့ခြေလက်ပါရမ်းနေတယ်ပဲအကြောင်းမရောက်ဖြစ်ပါဘူးခင်ဗျာဟိုဖုံးဖုံးရွာကိုကြွပြစ်သေးလားခင်ဗျာတော့ပြစ်သေးပါဘူးခင်ဗျာဒီဘက်တော့လေရွာကိုသွားမယ်သွားမယ်နဲ့ဟောမကူမရောက်ဘူးခင်ဗျာရွာလူကြီးကတော့တမျိုးထင်းကုန်တော့မှာဒီဘက်တော့ကဲခင်ဗျာမုံလေးပါလေးစောင်းတင်ပါဗျာမိမိကျန်လေးလည်းတော့တင်ပါဘုန်းကြီးအောင်မှာသွန်သားပင့်တာလို့သွန်သားကြွလေဦးမယ်တင်ပါဗျာကွာလာရှိရတော့ပါခင်ဗျာดูเสร็จแล้วเนาะครับยาครับยาครับนี่ยีนี่ต้องอ๋อเอ้ยบ้องเจนนี่ยอเมยอยัวเปลี่ยนยောက်ดีล่ะฮะจนแล้วเปลี่ยนไม่ยောက်ผิดป่าวอู้เจนนี่เอ้อดาเนี่ยม้องยินน่ะเมยอ่ะบดุกว่าอ๋อม้องดีป่ะครับเนี่ยม้องดีฮะเอ้ยมีนจองတော့พ่อๆอ่ะคุณน่ะပြောပြလို့ติดๆแล้วတော့ติดပြီးပါပြီกว่ามีนยัวถั่วละได้เชิญอาสาดี
ยัวดิวันนี้เป็นเล็บพี่จันนี่แค่จะได้สูบเองกว่าฮึเจ้าเลยยัวแต่ยังไม่ใช่เลยเว้ยโอ้แต่เว้ยโหเจ้าบอกว่าดูได้ดูได้เจ้าหนี้เนี่ยเจ้าที่มาไล่ไปหูดูได้เสียแล้ววะพี่น้องเจ้ายัวเปลี่ยนมาขึ้นยังเอ้ยก็มาเลยกว่าก็มาเลยหูว่ายัวชีตากว่าโอ้หมอนี่รู้เว้ยยังไงวะที่พุ่งเจ้ามาหนีไปแล้วมาคุดีบ่ยาวกันเสียรู้เปล่าเลยหูเจ้าเนี่ยยัวนี่ชูสับเองกว่าเนี่ยเนี่ยเอ้ยแม่ตายแล้วไปหูบุ เมื่อเนี่ยวันนี้ชูสับเองกว่าเมื่อเนี่ยเนี่ยเอ้ยแม่ตายแล้วไปหูบีเลยอีท่านนี้เมื่อคู่ยังกูยาวแล้วบ้านเนี่ยลูกไก่แม่ลูกเมื่อสมัยทารุบ้านแม่ลูกว่าลูกว่าบ้าจันทร์ด้วยบัวติงยาจะยามแม่ลูกสาวจันทร์บ้านลูกไปเสียจะไม่ยืมบ้างเนี่ยเฮ้ยเขาเนี่ยกว่าลุงเอ็ดยาวเนี่ยเมื่อสิ่งเด็กกูร้องไงชิจูเลยแล้วมองยังกูลูกบีไหมเนาะแล้วมองยังกูยังลากันละโอ้เอ็งว่าไม่มาบีเลย ได้ดอกมันมีอยู่นะใช่ยังงาตีเด็กงาตีเด็กงาไล่บุบไปไหมงาไล่บุบไปอุจิเนี่ยงารู้จังเลยพี่ซีเลยบัตรกายอยู่กว่าเมียเมียตู้ชิบะเลวยามันตัวเมียแก่ก้าวมีดูมาไล่ดอกกว่าแกหุบเอาอย่าเราเองงาลากะอุลิปยังไล่บุบไปเนาะอุ้ยยินดีครับเข้าดอกมาพี่อ่ะเฮียอะไรกันทำชิวเอาไหมเข้าดอกมาโอเคแกพงมุ้งอะไรนะจู่อะไรบอกเนาะต้องเสกวาเลยหรือชอบไปบอกว่าเอาไปบอกนะครับ เป็นจีบวายงอไม่เนี่ยมาจีบวายว่าไม่เอาจริงมาลุกตีกันดูเจ้าปูโจ้เด็กจีบวายมาลุกไปเจ้าหน้าว่าไม่เลยเสกกองลงงอชีเลยดูเลยยาลุกเอาไม่มาบอกว่าไม่อะไรอ้าวเฮ้ยมาเนี่ยเป็นอะไรเนี่ยเสกกองมาไม่เอาละเนี่ยงานนี้เดี๋ยวยาลุกบอกว่า ยังไงล่ะเราได้เรียนรู้เลยอ๋อที่มาบอกพูดเลยให้เอ็งอะไรพ่อพ่อแม่พ่อแม่ยี่อาวุธไม่ทันเลยเฮ้ยพ่อตาเลยพ่อตาเลยไม่ได้เดี๋ยวเราจะกินวัดไทยเอาไหมแล้วเอาไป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 เอาไ
ara. Di kau macam panca iba ayuh ham lu. Macam bawa ni lu. Ni le ye. Puaru kekalu mena menu ini mau doa bu. Aku kekalu mena menu ini ya. Anu pinya je atau ada pinya atau ni le ye. Anu pinya je atau ada. Eh, ah, papa le, nak kau lawan tu tu ber ni, ada jalan tu pinjat tu tu berhau. Aku ke mana, anda pinjat sama sesi dulu sih bateri. Amal aku ke mana menu ni je ale, oh, counter ni bi. Apa aru anda pinjat terlalu dulu bu, berkali dua malam milih. Ni, tanya papa eh, mana ada dia aku boleh beli tenai lusi, ha, bangsa yang sah ber. Ada ke beli siapa ya? Ini siapa papa? Ah, aku lama le, oh, ni le. Mena ada dalam temur, cuchol itu dah di lawa. Bermaya. Di mana? Cari lah. Kena mian le. Mana kerja? Beli utuh tu aja. Oh, engah. Udah tu beli salang orang dah siang lah. Wah, kebun tu lu, gue lah. Salang orang dah hujan lah. Oh, beli zamio, beli ferimio rumah pih. Di zamio orang. Memena ada tanya ini, lama apa gua? Saya siapa kurang dora? Tergila bahwa ada ini dah aku ada. Amu balat tanah, sengsor di dalam ni. Bu, bukan yang beli apa? Jangan masalah beli apa. Bukan yang beli sih, ni dah hidup lepas. No, si mahu cutar. Biar no, biar balu sih mila kena. Kamu lah. Tuh, tuh apa beli? Biar jangan tuh kain musuh biar no korhara. Kalau di kiri, ini mana tosha awal ni. Oh, ni mana cipu awal ni. Biro dua jawa masuk lusi, tayi, naji, di, tamu, tamu, bala, tadana, acuri. Ni mana tibu thane dek kiri. Enam biro jawa masih dek kiri ni kule. Kamu pinjat ni jabi ni dek. Mana sih kiri? Eh, di luto lah. Dah jom ni tu di jalan awak cecah kenyang, liza jawa pih. Alu kiri liba pih. Dah suwi ngahu lari jalanga. Di kong ni cium ni jira ramtiu. Saya siapa orang tu? Dia biar dia. Tapi tu nama apa tu dia? Nama
သူ့နာမည်ကတော့မောင်တီတဲ့ဖေ။အဲ့ဒါဆိုရင်ကြားပြီ။မင်းစူပါတွေတန်းစီပြီးတော့မဆောက်နေတော့သူ့ကိုယ်ကမင်းသားတင်ရိုက်လိုက်။အဖေပေးတဲ့ဇက်နဲ့တော့အဝင်ဝင်ညာကွာ။ပောက်သွားလို့တော့စားတယ်ကွာ။ဘယ်ဘွားရေစက်လည်းမသိဘူးကွာ။ဒီကောင်မောင်တီနဲ့ကိုရေစက်ကိုမခုန်နိုင်။ชี้เสร็จนี่มาบ่อาตีเฮ้ครับแม่มองดีสุดละมองดีสุดละเมินน่ะนักกองซอปรอตีว่าได้กองนี่ฮะมองดีอ่ะเสี่ยวแทตีได้เลยอ๋อง่าแทตีไปรู้สิตายอ่ะเปาะไม่ทําแม้กิจสารกว่าอะกูอ่ะล่ะอนาเซยโดนน่ะสวะเลยตะสะๆก็นาแม้กิจสารบ้ากิจสารคอมมูนิตี้ทุกโหกว่างาสะลั่นไปได้เลยไอ้สะลั่นเมษาติตีย้ายมาไอ้เมษาติก็มองดีเด้อ๋อดาวท่านนี่ก็ป้านี่หลุดนี่ซื้อกว่าตินน่ะเว้ยดีเซลน่ะเป็ดเตจาเลยเตจาน่ะไม่เตจาน้อมมาป่ะเนาะงาไปเล่ได้ซักก็เลยหมองที่เจ้างาโกไรซั่นญวยเสียเอาเย้กันได้ซักเนาะไอ้ซักก็หมองที่ก็เมษาตินไอ้มาดาวสรุปนี่หมองที่เจ้าเย้ไอ้ซักก็หมองที่เนี่ยเมษาลงไปแหละครับโหเย้ဒီတော့ကဒေါ်လာဖြစ်တာလေးပါ။ဒီဒေါ်လာဖြစ်တဲ့မျိုးကဘူးနေပြီးတော့ဘာနေလဲ။ဒါလို့ဟောဝိတာအားဖြစ်တဲ့မျိုးကွာ။အဲ့တော့မင်းရှိမှရှိတဲ့ကောင်မလေးကိုဒီမျိုးနဲ့ချစ်ကြည်လား။ဒီကားကွာမိတ္တမှာတဏှာရကမပါဘူးအဖြူစင်ဆုံးအကြည်လင်ဆုံးအချိန်မှာအချစ်ကဖြစ်တာကွာမင်းမသိငါလုပ်ပြမိမေလာလာဘာလုပ်မလို့လဲချစ်မလို့ကွာဒီတက်ပြောညီမရှင်ဘာအကျွားချနေတာလို့အိုက်တင်အိုက်တင်အိုက်တင်တင်မင်းမလို့ကွာအမလေးကျမကိုရှင်ကအိုက်တင်သင်ပေးမှုရှင်အိုက်တင်သင်ပေးစရာမလိုဘူးအနှစ်40ကျော်ရှိပြီရုပ်ရှင်မင်းသမီးလုပ်စားလာနိုင်ငံကျော်မင်းသမီးဟောက်ရလူရိုက်တည်ပါတယ်ကွာ
ငါဟောဒီကမောင်ဒီကိုအချစ်တောင်တင်ပေးမလို့ကွာအမလေးလေအဖိုးကြီးအချစ်တောင်တင်မဖိုးကြီးအိုက်တင်မဖြစ်မှာပေါ့တော့ဟဲ့အချစ်ဆိုတာထာဝရလူပြိုးနေတာကွာဘယ်တော့မှအိုရမရှိဘူး Love is always bright အချစ်ဆိုတာရင်ခုန်ခံလေးပါကွာအမြဲတမ်းလမ်းဆနေပါလေရင်ခုန်ခံနဲ့ထာဝရလမ်းဆနေမှာဆိုတာရှုမှာချီလေးအချစ်တွေဆိုလို့ရှိရင်ဘယ်သူတော်ချောင်းတွေမပြေးမလေးကိုဖမ်းပြရဖမ်းပြရသူကဥင်းနေမပင်ကြီးလေးလို့နောက်ကျွထုတ်ပြအချစ်မဆိုရင်တစ်တီတူလို့ကင်းမရောက်ထောင်ပြရမှာကျောင်းကျရနေမှာအဘပေးပြီးတော့ချစ်ပါမယ်ချစ်ကလေးဒါပါဟုတ်တယ်အဘပေးရလေအဘပေးဘာလုပ်တာလဲလို့ဘာလုပ်အောင်လဲအဘပေးတာလေအဘပေးရင်အဘပေးကြုံဟမ်လူကြည့်တော့မြေပါဇက်ထဲမှာသွားအဆုံမရှိတော့ဘူး။ဘာကြောထားနေ။အဲ့ဒီအကြောကကြီးနေကိုညှက်ပလိုက်နေ။တွေ့တယ်နော်ကောင်းလေး။သူစိတ်တော့သွားပြီကွာ။စိတ်တော့တဲ့အခါချော့တဲ့အိုက်တင်လည်းရှိတယ်။မြို့ငါပြ။ချီရဲ့။ကိုကိုချစ်လာဟိ။အာ။ရပါတော့ကောင်းတော့လူတဲ့။မောင်ကတော့ဘောပဲဆက်ပါဘူးမလေးမကူရကောက်ကောက်ကောက်ရသမီးလေးရှင်ဟိုမောင်ဒီနဲ့ရိုက်နေတယ်နော်ဇကာရဲ့ဇန်ညွန်းတွေပါလို့မသမီးကသိထားပြီးပြီဆိုတော့အဲ့ဒီအတွက်ကိုအခန်းတခန်းကြီးတွေမှာလိုအပ်တဲ့အဝတ်အစားတွေကိုမသမီးကဥဆောင်ပြီးတော့ပေးလိုက်နော်ဟုတ်အဲ့ဒီကပြန်လာတော့မှပဲကင်မရာဝင်လိုက်ဟုတ်လားအမလို့ဆိုကင်မရာလူမျက်စိကငါးသုံးနေရဆိုတွေ့ချင်မကိုက်တော့ဘယ်ဟုတ်တယ်ကင်မရာဝယ်လိုက်ပြီးတော့မှအဲနေရကိုယ်စလဲဒီပါလေးထိတ်ကိုကိစ္စတွေပါလေးလုပ်နော်ဟုတ်နောက်ပြီးတော့အဲစာနယ်ဇင်းနဲ့မီဒီယာသမားတွေအတွက်တွေ့ဖို့ကတော့ဒီလက်ကုံမှာပဲလုပ်စေချင်တယ်တမီးရေနော်ဟုတ်ဖေဖေသမားလေးအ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 ဲ့တော့အဲ့ဒီကြောက်လို့ရှိရင်အခမ်းအနားမှုအတွက်ကတင်မိုးလွင်ကိုခေါ်ရင်ဟာဖေဖေရလားမင်းတော့တင်မဲ့ကိစ္စအောင်မင်းကလေးပြဆိုတာလည်းမကောင်းပါဘူးပြည့်ရဲ့ယောက်ျားလေးဘက်ကမစင်စားပါဖေဖေရဲ့ကဲဆိုယောက်ျားလေးပရဇန်နာပေါ့အခမ်းအနားမှုလုပ်မလို့ဘူးရှိတော့လို့ဆိုတော့အော်ဖေဖေရဲ့လေဟိုဟိုဂီတတကားလေးဖတ်မအောင်လို့ဘာမှပါလေဖေဖေရဲ့အများနဲ့ပရဇန်နာလုပ်နေတဲ့လူကြီးလေဟိုဟိုဖေဖေရဲ့မျက်နာတွပီမျက်နာနဲ့တွပီတွပီလိုမျိုးဟုတ်လားရုပ်ရုပ်ဆိုးနေဖေဖေရဲ့အဲ့ဘာသူဖေဖေတင်းလားဘာသူတော့အာဒီမှာဟိုဘာဆက်ဖျားမှာမေ့ဟုတ်အဲ့ရပ်အဲ့ရပ်ပဲမဟုတ်လားကောင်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 းတော့သူကရုတ်တာဆိုးရင်လေလို့အဲ့ဥစားကောင်းနေတဲ့တပည့်ရဲ့နော်အဲ့ဘာလို့အခမ်းအနားနဲ့လိုက်ဖက်မှာပေါ့ဟုတ်လားဟုတ်တယ်ဟုတ်တယ်အဲ့ဒါလေးကိုငါတပည့်ပဲတာဝန်ယူပြီးတော့သူ့ကိုတပည့်သွားဆက်တော့လိုက်ဟုတ်ပြီနော်အဲ့ဒါလေးကိုပြခေါ်ပြောတာကဲပါလူစားရေးသားလို့တော့နော်အေးဟုတ်ပါရจับ vidal จับ vidal ดูมีคงแน่ถ่ายมาดูมาท้ายนี่ไม่รู้ไอ้เหล่าลุไอ้เราไม่รู้จะใส่เต็มมั้ยไม่รู้ว่าเตียวว่าทีซ้อมมาหรือไม่ชี้คงไม่ชี้เดี๋ยวมันปูรู้ไม่ท้าวันนี้เว้ยยะเลยหมดแล้วกูว่าแน่ซะเลยไม่เปาะเปาะอ่าแกกูว่าแล้วอ๋อเมียเลยเปลี่ยนเมียนี่จ้ะกูว่าลุเลยจะได้ลุบาအခုတွေ့မှာစီးနေပါ32နှစ်
ချစ်သူတွေတွေ့မှာအပြောကြည်တို့ကအဲ့ဒီသစ်လွင်နေတော့အယောင်ပြရမယ်နင့်အယောင်ပါအယောင်လဲအနဲ့ရောင်ဆိုတော့ဝမ်းနေချင်းကြေခွားချင်းအယောင်လုံးသဘောမပေါက်ဘူးလားနားမလဲပဲနဲ့ဘာဖြစ်လို့ရုပ်ရှင်လောကလာနေကြတာလို့ကိုဝတ်စားတဲ့အယောင်လေးတော့မသိပဲနဲ့ဒီဇက်ကိုလည်းမဖောက်ဘူးပေးဖတ်ရတယ်တလားကြော်နေမလဲမဖောက်ဘူးမက်ဒရိုက်တာဟာလေအဝတ်စားကအဓိကလားအိုက်တင်ကအဓိကလားအားကြိုက်တယ်ဗျာအဲ့မဲခွန်ကိုကြိုက်တယ်နင်တို့အလှဖန်နေရှင်နဲ့မိတ်ကပ်တင်တော့မိတ်ကပ်တွေအယောင်တွေမတင်အောင်လားတင်ရတာပေါ့ဟောအပြားဘလို့ရှိတယ်သူရဲ့အနှစ်သာရဘလို့ဘလို့သူကဘလို့ဝမ်းလည်းခြင်းလားခြေခွားခြင်းလားခြေနှူးခြင်းလားအယောင်တွေမတင်အောင်လားအဲ့နေရတငယ်ရှာနေလို့တော်ရေးကျမအဲ့နေရမတင်ပြဘူးထိုက်တာရဲ့ဟာကောင်းနေဗျာတယောက်ကလည်းအနေရောက်ဝါဆက်ကြီးဝှက်ချလာတွေ့ရမှာချစ်သူနဲ့တွေ့ရမယ်အခန်းအော်ဘယ်အတုပပြန်လာလဲမသိဒုက္ခပါပဲအဲ့ဒါပဲအဲ့ဒါပဲကြံအသက်တို့မယ်အသက်တို့မာဟုံးပြီးပါရှင်ပါဟာဟာဟာဟိုင်းချစ်ဩရဲရတာစင်ပြေလာပါလားကျွန်တော်လာမေးတာပါဗျာကျွန်တော်ပါပဲလုံးရှင်ရိုက်ခွင်းဆိုတာချင်းသိကျွန်တော်တိရစ္ဆာန်ယုံလို့ပါပဲဟုတ်ကဲ့ပါဟာလိမ့်ဟောက်နေရဟိုပြီးတော့လဲအဆရာလေးတခုချင်းသိယုံကြီးပေါ့ချင်းသိယုံကြီးပါအဆရာလေးတခုရှိလို့လာတာပါဆရာကြီးကိုပါဟိုဆရာကဒီဗီဒီယိုဇာတ်ကားတွေရုပ်ရှင်ဇာတ်ကားတွေရိုက်တဲ့နေရာမှာဟိုပေါက်အောင်ရိုက်တဲ့နေရာမှာတော့စံပြပဲဆိုတော့ကျွန်တော်ကောင်ကိုလဲအပေါက်တော့ပေးဦးတော့အဲ့ဒါလာအပ်တာဇာကားကပေါ့ရိုက်တာလွယ်တယ်ဗျပေါ့တင်ပြီးလို့လည်းလွယ်တယ်ဟုတ်ကဲ့ပါဒီပမာကြီးမှာတန်း6ပဲရှိတယ်ဗျ10တန်းလောက်ကရုပ်ရှင်ဗီဒီယိုကြည့်တယ်ပြိသက်ထားလိုက်ဟုတ်ကဲ့အဲ့10တန်းလောက်ကနေပြီးတော့မြစ်တာရဖို့အရေးကြီးပါတော့ဗျာကျုပ်ဆောင်ကြောက်ကအဲ့ဒီတယောက်ကမှန်တယ်မှန်တယ်အဲ့ဒီအကြတယောက်ကလည်းသူကလည်း fusion တော့မြစ်တာတရားနဲ့ဆိုတော့အဲ့ပြိသက်ပြန်ပို့ပါနဲ့မြစ်တာရှိရတယ်ဒါဟာမြစ်တာပို့ရမှာပဲလေအဲ့အဲ့ဒါမြစ်တာအကုန်လုံးပို့ရမယ်ကျွန်တော်မင်းသားတယောက်ကမပြေခင်သိကောင်းမလဲဟုတ်ကဲ့ပါပြစ်သွားပြီးရင်သူကကြီးနည်းနည်းကြားလာ။ဩ။သူကဘလို့ခေါ်လဲဆိုတော့သူကကိုကိုကြားရိပ်မြင်တော့မယ်ဆိုရင်ဟိုကုံပြီးဖက်တဲ့ဟိုဒိုင်တိုင်းဖက်တဲ့ဖြစ်တဲ့။ဟုတ်ဟုတ်။ဗမာပြည်ရဲ့ရည်စည်းကြောင်းတမိုင်းကြောင်းအဲ့ဒီသွားကြ။မြစ်တာပို့ဘူးက။မြစ်တာ။သူကမြစ်တာမပို့ဘူးလေ။ကိုကိုဖြစ်ပြီးဘဝင်မြင့်သွား။ငါတော့ငါတိငါလို့လည်းစပြီးမရှိမိုးတယောက်ဘဝင်မြင့်တော့ကြတော့ခွဲကြကြလာပြဘုံကန်းအဲ့ကြောင့်အဖေရောပဲမလို့မရတော့မြစ်တာကူလူမြစ်တာတရားရင်ရှက်နယ်မှာရဟုတ်ကဲ့ပါဗျာအဲ့တော့ကျွန်တော်တို့ကလေတန်း60ရှိတဲ့အထက်မှာကျွန်တော်တို့ကအကုန်လုံးမြစ်တာပို့ပြီအပေါ့အမမမတန်း50ပို့ရမလို့ဟုတ်ပြီတန်း50 तू ကရုပ်ရှင်လည်းမကြည့်ဘူးလို့လည်းမကြည့်ဘူးလေပို့ရမလို့10ငါးမဲ့ပို့ဩကျွန်တော်ပြောပြမယ် Debut Artist လုပ်နေကြတာတန်းငစင်းရောင်းနေတာမဟုတ်ငါးရောင်းနေတာမဟုတ်ဟုတ်ပါဘူးနော်Oliver Stone ဘာပြောလဲ Speedback ကဘာပြောခဲ့လဲဘာပြောခဲ့တို့သူဘာပြောလဲဒီဘာပြောခဲ့တို့ဟောကျွန်တော်မသိတော့ခင်ဗျာမဲနေတာဗောဗျာဩဒုက္ခပဲအာစရီရေဟိုဒရိုက်တိုင်းတော့မသိဘူးဆိုတော့သူတော့ပူဝေးပြီဗောအဖေဟိဒီတာအသက်နှောင်းသမီးဩသမီးရလေဒုက္ခပါပဲငါသမီးရလေဒီမှာပစ္စည်းတစ်ခုဆိုတာဟောင်းသလားတက်သလားဆိုတာအယောင်ကြည့်သိတာလေငါသမီးရဟောအသက်ဆိုလို့ရှိရင်အယောင်လေးကလက်ပြီးတောက်ပါနေတာအသက်ဗောဟုတ်ဘူးလားဟုတ်ဟင်အော်ခမရပါကြက်ကိုစောက်ပြတ်သားနေတဲ့တိုင်းတော့ပြောရတာအယောင်မရှိတဲ့တိုင်းတာဟဲ့လားမဲကြုံနေရလားအဲ့လိုလားအယောင်မဆိုဘူးဟုတ်ဟုတ်ပါဦးခမရမဟုတ်ပါဘူးကျွန်တော်သမီးကဟိုသိစကားမပြောတတ်လို့ပါဖဲ့လေဘာစကားပြောတတ်လဲဟိုစကားပြောတတ်ပါလားအားနေပါဦးအားနေပါဦးဒီမဖေသမီးတို့ကကုမ္ပဏီပိုင်ရှင်တွေလေတိုက်တိုင်းနဲ့ပေါ်လို့ဖေရဒီလိုဒိတ်ဟောင်းတိုက်တိုင်းရက်ရှာမလို့ပါဦးဟာတော့ရတော့ငါလည်းမပခုံးရင်တိုက်ဒိတ်ဆိုအဲ့ဒါဒိုက်တာပဲပေါ်တယ်တော့ရအဲ့လိုခေါ်မရဘူးကျွန်တော်လည်းအဲ့လိုအပြောကြတော့သုံးလင်းမတကားပဲရရတယ်အပေမင်းသားမင်းလည်းကိုယ်မပေးတော့ဘူးဟုတ်ပါဘူးကြီးရလေးရိုက်နေကပ်တက်ပြီးတော့ဆရာကိုကလေးတွေကပြောကြတယ်ပြောဆိုစိတ်ရင်းကောင်းတယ်ဟုတ်ပါတယ်ဆရာပညာကောင်းတယ်ဟုတ်ပါတယ်ဆရာတော့ကြားကိုကြည့်ကျွန်တော်ကြည့်ပါတယ်ဆရာခင်ဗျတည့်ရတည့်တော့ဖိုးကောင်ခန္ဓာလေးနဲ့ဒိုင်တန်ပြည့်ဘူးဟုတ်ပါဆရာအဲ့ဒါမှဆရာဒီကတော့တာပေါ့ဖိုးကောင်ခန္ဓာဒိုင်တန်ပြည့်မယ်ဆိုခင်ဗျလည်းတန်90ကျော်ဒိုင်တန်ဖြစ်သွားပြီအဲ့ဒါပဲမင်းမီးတင်တာဖွဲ့မလို့ကျွန်တော်မင်းမီးတင်တာဖွဲ့ကိုလိုမင်းသားလေးဘယ်ရောက်နေတော့ဟဲ့လာပါဦးကဟာလာမင်းသားကျွန်တော်မင်းသားလားဒါကကျွန်တော်ခုနပြောတဲ့မင်းသားလေးပဲဒါဒါကြီးကွာဟမ်လိုက်ကြီးလေဟောမတီးတိစိတ်ရတယ်လေဖြစ်ပြီအဲ့ဒါပဲအဲ့ဒါဒိုက်တာနဲ့လိုက်လျောညီထွေနေတတ်ခြင်းကမင်းသားဖြစ်တယ်။ဟုတ်ကဲ့ပါ။မင်းသားကြီးကလက်ကြီးနဲ့ဒိုက်တာကောင်ဖြစ်တယ်။ဟာ။ကရည်သီးချောင်းသွားတာ။လွန်နိုင်လို့မရဘူး။ဟုတ်ကဲ့ပါ။လွန်နိုင်မလာတော့ဘူး။ဟာ။အော်။ဟာ။အော်ကြိုက်ပါပြီ။ပြည့်ပြည့်သဘောထားလား။
ထာဒါကြီးတယောက်တော့တနာပါတယ်သူ့ဗလာလေးနဲ့လေမင်းသားအစ်တစ်တလက်ပြီးတလက်သေးနေတာနောက်ဆုံးတော့သူ့ယုံဝါကိုကန့်ဝါတာပဲမလီမင်းသားရယ်မဟုတ်ပါဘူးနော်မင်းသားရယ်မိဘတွေရောဆွေမျိုးတွေရောပါလေကားတကားမကောင်းလို့ရှင်ဒါရိုက်တာပဲအပြစ်ဖို့နေတကယ်လို့ကားသာကောင်းသွားလို့ရတယ်လေသူတို့သားတော်လို့ပေါ့ဟုတ်ပါနာမည်လေးတလုံးရနောက်ကအပုံနံကပ်ပါလာတာလေအနောက်ကလူရလိုက်ပြီးအတုခိုးနေနော်ငါတို့လောကကြီးတော့ရှင်လေးစရာပဲဟဲ့မလီဘာမှရင်လေးမနေနဲ့နော်ငပုတ်ချလို့ပေါ့ဟဲ့ငပုတ်ချပုတ်လေးစည်းကြီးလေမလားအားကြောင့်မို့သူတို့ဈေးတက်အောင်များငပုတ်ချလို့လုံနေလားမှမသိဘူးသူတို့ဈေးတက်တာအကြောင်းမို့ဘူးဟာပြည်သူချစ်တော်အမှုပညာရှင်ဆိုတာပြည်သူတွေရှေ့ရနေပြီးတော့စံပြအတုယူစရာကောင်းတဲ့အမှုပညာရှင်တယောက်ဖြစ်ဖို့လိုတယ်အခုတော့လေဘယ်မင်းသားဘယ်မင်းကြီးကိုစံပြတင်ရမှတော့မသိဘူးဟဲ့တူတူပြောနော်တော်ကြကြားသွားလို့ငါတို့ထမေကိုကွဲနေအောင်အမလီမှန်တာပြောတာပဲဘာဖြစ်လဲငကန်းမောင်ငါဆွေလာလိမ့်မယ်အခုလေမင်းသားတစ်တယောက်ကိုတင်နေပြီလေမဖခင်ရတယ်မဟုတ်ဘူးလေအဲ့တော့ဒီဝေးရလေကြောက်ကြည့်ပြောလို့မရဘူးလေဒီလိုမောင်နဲ့ညီရဲ့မပြောဘူးကိုကိုကြည့်လိုက်ပါမမင်းသားပြေတော့ဖိရလားဟာလားဒုက္ခပါတစ်ချက်အဲ့နာမည်ကြီးလိုက်ကြည့်ရောဒီတော့မင်းသမီးတွေဟိုတော့စိတ်တပ်ပြရပြမှာဒီလိုစိတ်ဖိစိတ်ဆောင်စိတ်နဲ့ဒီတော့ကျိုးရင်မိုးရင်မင်းရောပါလေဟောဒေါင်းကြီးလောက်ကြောင်ကောင်ငါကမပတ်ချင်ဘူးဖတ်ချင်တော့စိတ်မပေါက်ဟဲ့ပြန်ပြန်ပြန်တော့လေအခုတင်တဲ့တတိယကတော့တော်ရပြောတာပဲဟိုသူကသူ့ရရဲ့စံပြဆိုတော့ငါတို့ရုပ်ရှင်လောကတော့ပါစံပြဖြစ်လာနိုင်လားမသိဘူး။သူ့လောကကြီးနာမည်ကောင်းကြည့်ဖို့ဆိုတာအားလုံးကဝိုင်းပြီးထိမ့်သိကြရမှာဟာတကယ်တော့အမှုပညာရှင်ဆိုတာတိုင်းပြည်မျက်စိပါဟဲ့။ပြည်သူတွေကြည့်ပြီးရတဲ့သူ့ယူရလောက်တဲ့အမှုပညာရှင်မျိုးဖြစ်ဖို့လိုတယ်။ဟောကကကကအတန်နေပါနေတယ်ဘယ်ရလဲမသိဘူး။ကကကကလို့ပြောမင်းကဘာထိုက်ကြလား။ဟာမဟုတ်ဘူးအတန်နေကြားနေရတယ်ဘလူတင်းပြောနေလဲမသိဘူး။ဟေးအထက်ကလူတွေတော့ကကလားဘာလို့ဘာဘာလဲနင်းလာပါလေရက်ခွေးလာပြီအတင်းပြောလားအိမ်မှာမပြောရဘူးလားလားရက်ခွေးတော့မပြောရဘူးလားမဟုတ်ပါဘူးဆရာရဲ့တရားကိုသနာလို့တရားကိုသနာတဲ့အကြောင်းကိုပြောနေကြတာပါဟုတ်ပါပြီဟောလို့ပါပဲလူကတော့ပင်မောင်းတာပဲမင်းသားအစ်တင်လိုက်တရားကိုကန်သွားလိုက်နေတရားကိုတော့ပိန်သွားရဲ့နော်ဒီလိုပါပဲတင်လိုက်ကန်လိုက်တဲ့ဟောဆိုမြန်မြန်ကန်လေကွာမင်းမတင်ရလိမ့်မယ်လေဘာလို့လဲဆရာသူကတဆုံးမရှိကြဘူးလေ။ကြောက်ကံမသိမကြောက်နာမည်ကြကြွားဘယ်ရောက်ပါမလဲမသိကြဘူး။အဲ့တော့အစ်တစ်လာလာကိုကရိုက်လေရအကြောင်းမင်းကကံပါစီစီတော့နေတယ်။အဲ့တော့မင်းကတည်ရတာပေါ့။ကဲကဲဟုတ်ပြီ။ဆရာကသနာလည်းဝမ်းပါပါလေ။ကဲကဲသာရီသူလီနော်။ဟုတ်ကဲ့ဆရာ။ဒီကခေါ်လိုက်မယ်နော်။ဟုတ်ကဲ့။ကြီးကြီးရဲ့လေနော်။ဟုတ်ပါမလား။ဟုတ်ပါမလား။ဟိုကလပ်ဝင်။ကလပ်ဖာအချက်။ဆောင်းမောင်းနေနေကြီး။ဘာဖြစ်ရတယ်လဲကကကစီနံပါတ်32တိတယ်တိတယ်ပြီးပြီးရောဖြတ်ဘူးဆက်နေတော့လည်းဆိုတော့စာရင်းရကြအဲ့လိုဆိုကျောင်းပြောက်ဆိုအယူသိမ်းလေးလာယူလိုက်တာအယူလိုက်တာဟာစီနံပါတ်32ဆိုတာမင်းပြောပါတော့ကျောင်းပြောက်ကောင်းတယ်အတူတူနဲ့ကြောတတိတုဆိုတာလည်းတူတူနဲ့မဟုတ်လားဝါမယ်လို့ပြောတာမင်းပေါ့ဆုံးမင်းမလားဟုတ်အဆုံးတော့မပေါ့ဘူးစိုက်လိုက်ပါစိုက်ပြီးဝါလိုက်တော့သမင်းစားတယ်ဆိုပြောတာရုပ်ရှင်လောကမှာနေမယ်ရုပ်ရှင်အဆုံးဆုံးနေတယ်ပါတာမှတ်ထားလိုက်နော်တတိတုဆိုသမင်းစားတယ်ဘွေးစီလို့ဆိုရင် break တယ်ချီတီတီဖုတ်ပြီးသွားပြီအဲ့ဒါပြောတာဟုတ်ပြီတတိတုတော်ဝါလိုက်သွားဝါပါတော့အခုတွေ့ရဝါပလိုက်တော့ဝါလိုက်ပါဝါပါကဲဘယ်လိုဒါရိုက်တာဆရာဗလာကြီးကျွန်တော်တင်တဲ့ဘင်းကဘယ်လိုလဲအချင်းကြီးဘယ်လိုလုပ်ရလဲရိုးသားလိုက်တာအဲ့ဒီလိုရိုးရိုးသားသားကြီးနဲ့သာအောင်မြင်တဲ့ဒီဆက်သွားမယ်ဆိုရင်တော့စံပြမင်းသားတက်တဲ့ဘဝပြီးမှတူးသွားပြီလို့ပတ်လိုက်တော့စံပြမင်းသားစံပြမင်းသားဘယ်လိုဘယ်လိုစံပြမင်းသားရောစံပြမင်းသားဆိုတာရှေ့ဆောင်လို့နေပြီးတော့လို့မရောက်ဘူးများ तू အဲ့စံပြရုံတရုံနဲ့ပဲပြနေတာအဲ့ဒါစံပြမင်းသားအစီရဲကောင်းဘယ်လိုနားရောက်နေတာအဲ့ဒါကရိုးသားစွာနဲ့အောင်မြင်ရည်ဆက်ပန်းနိုင်သွားမယ်ဆိုရင်ကျွန်တော်ရုပ်ရှင်လောကအတွက်အမတန်တန်မှုရှိတဲ့မင်းသားတွေတွေ့လာပြီ။အားကြောင့်မို့ရုပ်ရှင်စီးမှာပြတ်လိုက်ထဲမှာပြုတ်ထဲတော့ရအောင်။ကောင်းကြီးကောင်းထဲပါဘူး။ရ။အဲ့ဒါမင်းတော်ဆိုင်။โอเคဗျာ။ဟာကြောက်ကြောက်မရှိဘူးလား။ဟုတ်ဆရာမလေးကြောက်ကြောက်မရဘူးလေ။ဟာဘာလို့ပေါ်တော့ဆက်ဖို့တော့ကြောက်ကြောက်မရှိဘူး။မင်းသားမင်းသမီးကြောက်လားကြောက်ကြောက်ရေကြောက်ကြောက်ရေဘယ်ရောက်ပါဘူးလေ။ဟဲ့ဘာဖြစ်ကြတာလဲဟေးပေါ်ကွာတဲ့သမီးတဲ့နဲ့ရန်ဖြစ်တာပါဆရာဟောအမြဲတမ်းပဲအဲ့ဒါနေလိုက်ကြားနေရတန်စင်လို့ဖြစ်နေပြီကဲဆက်ဘာဖြစ်ကြတာဘာဖြစ်လဲကြွကြော်မရှိတော့ဘူးတဲ့သမီးတဲ့ကပြော
没那么没家的这就透明再不家的没透明的。我被买了再不被买了。啊没那么你要多看吧多看多看吧哪里有压力再不说话了。但你们那国家的这些人都不要了。那你爱小的没有你要你用的来过。那是我不听见过。是。是你会啊。嗯，这个路给你啊，给你已经过来了。宝宝，哪个宝宝？哦，啊，你马路路嘞，我们光伟啊，没有来嘛，你那是节目了不？带你外地回来哇！那后边嘛，我们多少人？多的。好啦。给，过来，太麻烦了，怎么样嘞？看来，你那就带个外地去。我估计嘛，他们想不想留你来嘞？哦，是啊，爷。你那路没那，谁都当了没事了。就你那过来路嘞，你那爸爸在哪你妈变傻了嘞！就是嘛，单位碰到八片的，这条路这条，比如说嘞，就一个个嘞，八八米包里头，就有两不来人哦。就多嘞，别主动些嘛，不来个，单位。单位没没你那些阿姨，你叫我弟弟过来来比你垃圾，他们不呢，但是把单位的家。好吧嘞，他妈叫那路偷路路里边干的，哎呦，他妈那叫我也来偷来，就是那个来别人来的。爷爷，奶奶这个家蛮多的啊！哎，爷爷哩呢，奶奶哩有呗。就都奶姑子哩，人家家干比啥还顺利啦。好吧嘞，奶姑子哩有阿来那嘞，接触来的。那边讲了嘛嘞，嘛没那没那比啥不定。哦，修的是，俺们古老玩的呢，叫咯。这嘛什么哩，都当玩嘛，呀，都拿来的嘛。谁的被推下来是啥？家务的嘛。对吧？这的老的，没吃没散的，老没的。就都别干嘛干呢哩，说是莫尼 sorry 呗呀，没有不，就都工业的，小刚刚的也来了呀，可是没得钱弄啥了的，为啥面子弄啥嘛？为啥面子是弄别话嘛？怎么哩？谁来唱他的？兄弟俺来唱他的，比俺这看来细的，比兄弟这边我来看下路过来吃来的嘞，哦，不打我来过没拿点来的，看下路哩，为啥面子没别呢？再不问哥哥老哥，看伢子娃傻他了。看伢子故事来的，俺漂亮，我故事来没弄来的，得有啥了？还是不傲了？那得骗他不呀？爱爹妈你出来嘛不？看啥的？这个看啥的呀？看比嘛傻的还心里，老爹来没？老娃不跑过子呀没？你嘛，俺的书包没哪里有，狗都来上来下你没啥？爸爸哩呢，喵喵哩，我阿妹阿妹拉我回下边咯，记住啥来没？哦，咁样就大家哩呢，得青龙山拉给他吧，呀，哎，记住哩家咯。谁的奶奶讲的嘛？谁没说话呢？咁样我们呢，得担心起来，所以，不得拉的没拿哩我哩，爷爷阿舅边咯，爷来咯，不要那个阿对说话呀，好心呢叫伢人抱你啦，不都伢来呗？猫哩哩呗。别的个嘞，你看呢？别个嘞，谁个嘞？都没拿过啥。现在这个嘞，他就给我们。年轻路那个是来路上的了，喏。第二边呢，端那个人带那个人嘛，过来我们。哪边路嘞？哦，端那么路，端那么。哦，我啥个嘞？明路，俺端上酒去好了。啊，俺端那么多呗，有那一杯多的路，酒的味呀，酒的味。给，你这个是玩的呀？不路啊，喏。老王，老王，那个是来路，那边。妈，那飞到边了，可以了。老弟呀，大路吧，乖。啊，苦路接住的阿弟大皮壳了，没拉的娃娃呗，没丢掉我们鸡娃我们。接住说的啥？那老年说的没？接住点啥不咯？肯定话。哎，接住西的路。这边说的他们没把握，业绩的话，谁家没把握？就那地米大叔也接手，白老妈妈没把握。就那个人家嘞，就那些家里宝妈接手照片的，留点我爸爸。看某女些娃嘞呀，一大个人说了哈，
တဆုံတခုကိုကျေးဇူးပြုဘူးတဲ့စာဝတ်နေကိုဆိုလိုတာကွာအေးအဲ့လိုကျေးဇူးပြုဘူးတဲ့သူကိုမပြစ်မှားဘူးမစော်ကားဘူးကွာပြီးကျေးဇူးရှင်ကိုတိတက်တဲ့လူဟာအရာရာမှာအောင်မြင်တယ်အဲထွန်းပေါက်တယ်ဘယ်တော့မှမစင်ရဘူးကွာတကယ်တော့ဘဝဆိုတာရေပွက်ပမာလိုပါပဲခဏလေးပါပဲအဲ့ဒီခဏလေးကိုအစင်သာဝရထင်ပြီးမိုက်လုံးကြည့်နေကြတဲ့လူတွေထဲမှာကျွန်တော်မပေါအောင်လို့အမြဲတမ်းစင်ကြင်မိနေပါတယ်အဲ့တော့လူဖြစ်ရတဲ့အခိုက်အတန့်တွေမှာအမျိုးဘာသာသာသနာနဲ့လောကကောင်းကျိုးလို့ပါမှလူဖြစ်ရချိုနဲ့မှာပါပပအေးမင်းဟိုကငါဆုံးမနေရမင်းတော့ငါကောင်းကျိုးတွေမလုပ်ခဲ့ဘူးကွာတာလူတာတာလူဘိုးကြီးဟမ်သူများပြောတော့တာရုခေါ်မနေရှင်းကွင်ရှင်တာရုခေါ်ရအောင်လို့အောင်ငါပါလို့နေလို့လေဟာရှေ့တက်ကသိမင်းနှကောင်းမရောက်ဟေးမင်းအဲ့ဒီသိမင်းကြောင့်ထဲမပြောနေပါဟောဒါသူကြားတော့ရှိငါလာခေါ်နေဦးမရှင်းကိုလာခေါ်လိုက်သွားမင်းမလိုက်ခဲ့ဘောအမနဲ့မနေကျမမလိုက်နိုင်ဘူးမလိုက်နိုင်ဘူးဖပြီလို့အော်လုပ်ငန်းကန်ကန်နေအများကြီးဘာလုပ်ငန်းနေလဲကွာဟောကျမလေဟိုကိုရီးယားကအပိုက်တရားအမနဲ့အခုမှဆယ်ပိုင်းမရှိသေးဇလန်းဆက်ရှင်ကတက်နေပြီตาดูตาดูนานูงาย้ายๆอ๋อมะนานูย้ายย้ายจีนะคิดเยอะจกดางาตึมีละมะเนาะเตร่อแมดิโพยเตร่อนานูมีละมะเนาะเสกกะดูเว้ยบ่ๆๆมะละมาเอ้ยบ่ๆตะเนี่ยจูบมะละมาแกแท้ๆงาละตุ้ยจาได้ดาบ่มองดีอ่ะเมินเนี่ยงาเยเจซะกะยัวอั่วมาเนี่ยปี้แกแมดูเทินท้าเด้ဘူးတော့ရေစက်မကုန်နဲ့ရေကာတာပါဆော့ရတော့မယ်နဲ့တွေ့ရေကျိုးဆယ်ပါဆိုတော့မတောင်းမဲ့ပြည့်တတ်တယ်ဆိုရင်ရေဝေးဆိုတဲ့စုမတောင်းမရောက်မယ်နောက်ဆုံးနိဗ္ဗာန်တော့မင်းအရင်ရောက်မလားငါအရင်ရောက်မလားဆိုတာစောင့်ကြည့်ကြသေးတာပေါ့ဘလို့လဲမင်းသားရဲ့ရမကြံနေခဲ့ကောင်မလေးသိရတယ်သတိတမန်ညာမီကတော့ဆိုလို့ကျွန်တော်မှသတိရစရာဆိုလို့ကျွန်တော်ရဲ့တပည့်လေးပဲရှိပါဘလို့လဲအခုချိန်မှာကျွန်တော်ကိုသတိရနိုင်မယ်လို့ကျွန်တော်ထင်တယ်ကိုတီနာရွာလေးကအရန်သားရမှာပဲနော်ရွာလေးသားတဲ့ရွာမှာရှိတဲ့လူတွေရဲ့စိတ်နှလုံးတွေတာယာကြည်နေနေမှုကပိုပြီးအရေးကြီးတယ်လေရုပ်ပိုင်းဆိုင်ရာတာယာကြည်နေတာတဲ့စိတ်ပိုင်းဆိုင်ရာတရားကြည့်နေနေဖို့ပိုပြီးအရေးကြီးတယ်လို့ကျွန်တော်ထင်တယ်။ဟုတ်တယ်နော်။ဘာတည်းစီဘာလဲကိမင်းတို့တန်။စိတ်ပိုင်းဆိုင်ရာကြောင့်မတိုးတက်တာကဘာအရေးရက်မှာပြိပခတွေပြဿနာတွေအများကြီးပေါ်နေတာပေါ့နော်။ကဘာကြီးအေဂျင့်တရားနေဖို့ဆိုရင်အဓိက predicate system လက်တွေ့ပိုင်းဆိုင်ရာပြည့်စုံမှု article systemကိုချင်းတရားပိုင်းဆိုင်ရာပြည်စုံမှု spiritual system ကိုစိတ်နှလုံးပိုင်းဆိုင်ရာပြည်စုံမှု philosophical system အတွေးကောင်ပိုင်းဆိုင်ရာပြည်စုံမှုအဲ့ဒီချက်တွေပြည်စုံမှုလိုအပ်တယ်လေဒါတွေကိုကျွန်တော်တို့ရဲ့မြတ်ဗုဒ္ဓဟောရင်းနဲ့ဟောကြားရပြီးသားပါတနည်းအားဖြင့်ပြောမယ်ဆိုရင်တော့ scientific ဓမ္မသိပ္ပံနည်းကြဓမ္မပေါ့ကိုတရားလေနှင်းထင်တာထက်တောင်မှပို့ပြီးတော့ကိုစိတ်နှလုံးသုံးပါးလုံးပြည်စုံနေသေးရဲ့လားဒီနေ့ကကြီးမှာကိုရင်းတို့စိတ်တတ်မြင်မှာအမှုပညာရှင်တွေကထပ်ပြီးတော့ပေါ်ပေါက်လာခဲ့မယ်ဆိုရင်ပြိသက်တွေအနေနဲ့ပို့ပြီးတော့မျက်စိဖွင့်လာမှာသိကြတယ်လောကယူပြုပြင်ဖို့တဲ့ကိုယ်စိတ်ကိုအရင်ပြုပြင်ရမှာပါဗျာကျွန်တော်လည်းတောင်းတမီတဲ့လူတယောက်တော့မဟုတ်သေးပါဘူးဘာဖြစ်ဖြစ်ကိုရင်းတို့လူတယောက်ကိုနှင်းတို့ကုမ္ပဏီကမျက်နှာတင်ခွင့်ရနှင်းတို့အရန်ကန်ကောင်းတာပေါ့သိလည်းမြောက်အနေနဲ့ကျွန်တော်လည်းပုရုဇဉ်လူသားဆိုတော့အမြောက်ရဲ့နောက်မှာအပေါင်းတို့အစားရည်နဲ့နေတဲ့လောကတွေကလူသားတယောက်ပါပဲ။လောကကြီးရတဲ့အောင်မခံနိုင်သေးပါဘူးညာ။တကယ်ဆိုရင်လေကိုရီးယားမျက်နှာမလုံတဲ့ဦးဖုံးယူရမှာ။ဟာဖြစ်လို့လဲ။ဟုတ်တယ်လေဖုံးယူရမယ်ဆိုလို့ရှိရင်ဓမ္မကတိကလောက်တာပို့ပြီးအောင်မြင်မယ်ထင်တယ်။ဟာတော့ဗျာ။ဘယ်နေရာပါပဲနေနေဘာပဲလုပ်လို့မှန်ကန်တဲ့အသိနဲ့ကောင်းမြတ်တဲ့ဓမ္မတရားကိုလက်ခံရအောင်သာဓုသာဓုသာဟာဗျာဗ
ูกเดียวเราไม่มีแล้วกว่าแล้วเจออยู่ฮะไหนกันโยมไม่ได้มองดิเล่นแล้วกว่าเรียนแม่นี่ก็ยิ่งจะไปเนี่ยถ่าวเลยจะโดนจี้บ้านนี่วะล่ะก็ไม่กล้าอีกละก้องมาก้องไม่หวังจะกู้ได้จุ้ยหรอวะจุ้ยมาละฮะจุ้ยมาวะวะสามเองนี่ชุ่มว่าตัวนี่บ้าสุดละบ้าไปรู้เว้ยชาวเว้ยชาวเว้ยว้าสุดเลยตรงนี้เนี่ยเราต้องตัวจ้าเราไอ้เรื่องบ้าไปรู้เว้ยนี่นี่ว้าว้าว่าลินซ่าเราซ่าเราไปว้าเราวะเอ้ยเราต้องโดนเลยบ้าสุดละเอ็งน่าได้ตัวบุตรเลยลงหนีจ้าเราว้าเอ็งสู้วะเอ้ยฮะมาที่จะปูบีลินลินนั่นแหละบ้าเว้ยที่จะปูรู้มั้ยล่ะวะเปล่าซะมะแกเหรอบัวสรว่าชินทามุตะคูวะวะไอ้บัวนี่ก็อสงหมอกวะลูบัวณบัวไตรสันบัวอสงมาเว้ยแต่ดาแม้ไอ้เดี๋ยวมาลูบัวอิ่มเม็ดสงบัวดีอิ่มเม็ดสงลูบัวก็ยောက်ฉิลาได้อไข่เลยวะอิ่มเม็ดสงใส่แต่อิ่มเม็ดสงเอลุดิไม่เลุอ่ะเป็นนี่บัวนี่กงฉุบว่าราหลาบัวเป็ดน่ะไม่ใช่လက်ရှိအနေထားမင်းဘဝအမိမဲ့ဆုံးမယ်လေကွာနိုင်ငံကျော်ပြည်သူအဖြစ်တော့မင်းသားဘာလို့သေးလို့လဲအဲ့ဘဝတော့ဉာဏ်ပညာမြင့်မြတ်မှုဖြစ်တော့ပါပညာတစ်ခုအနေနဲ့ကတော့အောင်မြင်ကျော်ကြားလူကြိုက်များတယ်ကွာဒါတော့ကွာဘာဒီဘဝကိုအမိမဲ့ဆုံးလို့ငါမျိုးစငါရွာမှာရှိနေတော့ကွာငါရွာလူတွေအတွက်ငါတက်နေတော့စိတ်သက်စေတနာလေးနဲ့လုပ်ပေးရတဲ့ဘဝကိုငါအမိမဲ့ဆုံးဘဝလို့ငါထင်မကြော်ဘဲပြန်တော့မယ်ကွာဟုတ်ကဲ့မင်းပြောတော့ရန်ကုန်မြို့ကြီးတိုးတက်ဖို့အတွက်ဟိုဇာရိုက်တာတွေပါသူ့မြင်ပြီးမယ်ဆိုအဲ့ဒါတကယ်ကျတော့လူတယောက်ရဲ့အကျင့်ဇာရိုက်တာကိုပြုမြင်ပြီးဆိုမလွယ်ဘူးသူ့ရဲ့ပင်ကိုဗီဇဇာရိုက်တာကိုသူ့ကိုယ်တိုင်ပဲပြုမြင်လို့ရတယ်အခြားသူတယောက်ပြုမြင်လို့မရဘူးအဲ့တော့ကွာဟိုသူများကိုပြုမြင်ပေးမယ်စားကိုယ့်ကိုယ်ကိုပြုမြင်တာအကောင်းဆုံးမကြော်ကငါ့တပည့်လေးကိုအကျန်းတတိယဒီမှာရှိတဲ့လူတွေကတော့ခန်းဆောင်ပက္ကဒနာတွေကိုရွှေမုံကျဲပြီးတော့အဲ့ဒီပက္ကဒနာတွေနေကြတာကွာငါတော့ဘုသူ့တရအများကြီးရပါခင်ဗျာခိုးအပ်တာတခုကောင်းစားဖို့အတွက်လူလူချင်းတော့မပြောနဲ့ကွာလူဘဝတခုလုံးတော့မှအပြက်ဖြိုလဲခြင်းနဲ့တူတဲ့ဘာဘဝမနှုတ်နိုင်ဘူးငါရဲ့အမှုပညာကိုမျှော်လင့်ဆောက်စားနိုင်မယ်တန်းစီရဲ့ပရိသတ်ကြီးတဲ့ငါရဲ့မေတ္တာစေတနာကိုမျှော်လင့်ဆောက်စားတယ်ငါရွာလူကြီးလူငယ်ငါရဲ့တပည့်တွေအတွက်ပဲငါဘဝရောမြုပ်နေလိုက်တော့ဟုတ်အဲ့ဒါတော့မင်းရဲ့အမြင့်မြတ်ဆုံးသုံးမြတ်ချက်ပဲတကယ်ချင ဒါလုံးဝဖြစ်နိုင်ဘူး။ဒါသမင်တဲ့ကိုဒုစရခင်းပြီးတော့ရုပ်မာတာဖြစ်မယ်။သမင်တဲ့ဖွားတာဖြစ်မယ်။ဒီလိုလူမျိုးကဒီလိုကိစ္စကိုလုပ်မယ်ဆိုလုံးဝဖြစ်နိုင်ကိစ္စပေါ့။ကောင်းတယ်ကောင်းတယ်။ဟုတ်လို့ကြောပုတ်လို့ပေါ့လေ။စင်တေကိုခွေးသေးရင်ဖုံးလို့မရဘူးပဲ။ဒေါ်သားမျိုးရောက်ပြီမင်းသားဖြစ်ကသာရှိတယ်။အခုတော့ဟမ်အောက်ချိန်တော့ခွေးချကြတော့မယ်။ဟမ်ดูเนี่ยกว่าตุ๊เมียกองตระเนี่ยเจอมาเลยส่วนบะแซกโซนกอนเนี่ยตัดไปบ้ามาไม่เจอได้จ้ะไม่กองตระเนี่ยเจอมาเลยส่วนเนี่ยบะแซกก็อมยกแล้วมอเตอร์เนี่ยสะดุเลยโจดได้จ้ะอะอย่าเจอด่าบ่แพ้ขั่วซะซะนะเม้นซาติเลยไม่ซู้แห่ลูกชิมุก็จั่นกาสิดีเลยกูรออป่นน่ะถั่วล่ะพี่
你怎么跟别人不用交流呢？妈的，家里嘛本来没啥在交流呢，他交的年轻嘛，你另外都留在有毛呢。เนี่ยกว่าโหลป่าล่ะบ่ดิมาจ้าไหนมาไม่ตื่นหรอกอ่ะดาตะตะดงเสร็จกินอยู่แช่กายย้อกันน่ะเปียดิโหลดิก้าวตาอีตาจนเราตีตรงตัวไถกะยังผุเส้นน่ะดูบ่รู้มายอมๆไม่กล้ามึงหรอกไม่อ่ะเลยกว่าปุ๊กเส้นอยู่เลยมาป่าวเนี่ยเนี่ยดีซ่าอยู่ไล่ไปยอมๆน่ะดิก้องบ่ากล้ามึงหรอกแกเปียวตัวปุ๊กเส้นอยู่มาหมดล่ะเปียป่าวอยู่บ่ากล้าเลยตอกแท้ตอกแท้เฮ้ยตอกแท้อ่ะมาบ่ป่าวกว่าเอ้าแจ๊ะเปียแจ๊
တယ်မဟုတ်ရင်ရေးမလားဒီမှာနှုတ်တရားစာတလုံးနဲ့ဂျာနေမှာမဟုတ်ရင်ဘယ်တော့မှမပါဘူးမှတ်တာစာတလုံးဖျားတယ်ဆိုရင်အဲ့ဒါကိုမသိဘူးအဲ့လိုမျိုးရေးကြတာဗျဟာရေးလိုက်လဲမင်းရတယ်မဟုတ်တယ်မဟုတ်မင်းဘယ်လိုသိလဲခင်ဗျားလည်းပါဆိုင်နေမင်းပါလို့ရဖျားဖျားလည်းအမင်းလိုက်တယ်ဟာဟာဖြစ်ဖြစ်တယ်ဗျာလုံးဝမဖြစ်တယ်ဒီလောက်ရူးတောင်းနေတဲ့လူကိုလှဲ့ခွက်ဆင်ပြီးတော့အရှင်လက်လက်မြေမြုပ်ပြီးနာမည်တလုံးကိုရိုက်ချိုးဖြစ်စီပြစ်လိုက်တာလေဗျာသမီးနဲ့တူတင်းကြပေးရရာအဲ့လိုတော့မရဘူးဖေဒီလောက်စိတ်သဘောထားဖြူစင်ပြီးမုံမြတ်တဲ့သူဟာဒီလိုအောက်တင်းကြရဲ့အဲ့လိုမျိုးလောက်တယ်ဆိုတော့ဗန်နီးနဲ့မှမဖြစ်နိုင်ဘူးဖေပန်းလေးတပွင့်ရှင်ပွတ်ထဲကျသွားပြီဒီရှင်ပွတ်နဲ့နေပြေအောင်ဆိုပြီးတော့ရေအထက်ထက်ဘလောက်ပဲဆေးဆေးဝင်ပါတည်တာကျူသွားမယ်သမီးအေးအဲ့ဒီလိုပဲလူတယောက်ရဲ့သိခါနဲ့လူတယောက်ရဲ့နာမည်ကိုအဖတ်ဆဲဖို့ဆိုတော့သိတော့မလွယ်ဘူးကသမီးဒီလောက်လဲတော့ကရောက်နေကြပါနဲ့ကွယ်ဒီခေကြီးတဲ့မှာသူ့ရဲ့နာမည်ဆိုးတာတွေအများကြီးရှိတယ်ချင်းမွန်တော့လဲခုနှစ်ရက်ကက်ကြီးတော့လဲခုနှစ်ရက်ဒီလိုနဲ့ပဲကုတ်ဘွားကိုရက်တီးနေကြတာပဲဒါတော့ဒါပေါ့မြည်တယ်ဒီမောင်ဒီဆိုတဲ့ကလေးလေးကအဖြူအောင်တက်တက်ပါအဲ့ဒီအဖြူအောင်လေးပေါ့အယောင်လေးဆွန်းတော့ဘလို့ကောင်းနေရများလုတ်ွက်ဆင်းလိုက်တယ်လဲမသိပါဘူးအမေဟာတရားကိုလက်ဆောင်ပါရဲ့ဖေရဲ့အမှန်တရားကိုစောင့်ကြည့်ပြီးတော့သမီးတွေဖြေရှားကြတာပေါ့ဘလို့လဲအနေကိုစလေကြီးခမားမောနဲ့မင်းသားလေဟုတ်အစားမှားပြီးတော့အမှုတော်ကိုခေါ်ထားတယ်ဟုတ်တော့ဒါဗျာလောကနာရဲ့စေစားချက်ပါဘယ်ဖိုက်တာမှဒဏ်ရာမကင်းပါဘူးရိုးနေပြီခမားရိုးရိုးလေးဆိုပေမဲ့ပန်းသီးတစ်လုံးကပုတ်လို့ရှိရင်ဝိုင်းလီလီစားလို့ရတယ်ခမားမင်းသားအပုတ်နဲ့ပုတ်ပြီးထွက်လာပြီဘောစီရလေဗျာသူများအကြောင်းကိုပြောရမယ်ဆိုဂရင်းကိုတွေးလို့ကိုနှစ်ဖူးရဲ့ဒစိမ့်ကိုလည်းမှန်ပြန်ကြည့်လိုက်အောင်ကံကြိုးပီလေးကောင်းနေလို့တနေကုန်တင်တဲ့ဒီအမျှမဝေလိုက်ရတာတကယ်တော့ဗျာမင်းသားမင်းသမီးမှမဟုတ်ပါဘူးအားလုံးကသင်္ခါရတွေပါပဲအစင်သာဝရအမှတ်နဲ့ဒီတင်ကအတက်ကလေးကိုတာယာနေကြတာပါနောက်ဆုံးတော့လေအားလုံးကစုံတွေ့ကြမှာပဲဘယ်နောက်ဆုံးတွေ့မှာလဲရေဝေးမှာလေခင်ဗျာပြောလေပြောရတယ်တကယ်လာတော့တာပဲခင်ဗျာလာတော့လားမဟုတ်ဘူးမကွေးကိုစလဲမကွေးကိုစလဲပြဿနာတစ်ခုတော့အေးသွားပြီဖေ။လူတွေကတော်တော်ခက်ပါတယ်ဖေ။အခုဖြစ်တဲ့ကိစ္စကိုရေးမကြည့်ဘူးကိုတို့ကထင်းနေကြတယ်။လူတယောက်ကိုပိုင်ဆိုင်မှုကိစ္စအတွက်တွေးခေါ်တယ်တွေးခေါ်တယ်။တလွေးစီဖြစ်တယ်ဖေ။ဘာဖြစ်ပြန်လာလဲကွာ။ဘာဖြစ်ရမလဲဖေ။မောင်ဒီကိုချစ်တဲ့ပေးသက်ကော။မောင်ဒီကိုချစ်လုံးလို့ဆိုပြီးအချစ်ဆန်းလိုက်တာ။အချစ်စကားမပြောဘဲနဲ့ရဲစကားရောက်သွား။အဲကောင်မလေးတယောက်ကမောင်ဒီမှမောင်ဒီကိုဆွဲလန်းကြည့်ပြီးတော့မှဇလန်းဆင်တာတဲ့။ဒါဆိုအမှန်တရားပေါ်သွားပြီပေါ့ကွာ။အမှန်တရားတော့ပေါ်သွားပြီ။ကို့မင်းသားကတော့ပေါ်မလာသေးဘူး။ရဲစခန်းမှာအာမခံရပါဆိုကျွန်တော်လိုက်သွားတော့ကောင်မလေးကသူ့အဖြစ်ပါဝန်ခံသွားတဲ့အတွက်ကြောင့်အာမခံမလို့တော့ပဲနဲ့ပြန်သွားပြီ။တက်လက်တက်နိုင်ရတဲ့လူတွေတက်တက်တို့မင်းသားလေးကနာမည်ပြက်တာပေါ့။နာမည်ပြက်တာပဲကောင်းနေကွာ။ဘာကောင်းတာလဲကို့မမဟုတ်ဖ ೇನೆ နာမည်ပြက်ရတာ။ဘယ်တော့မှမကြဆုံးမင်းနဲ့အမြင့်ဆုံးပတ်နိုင်မရောက်နိုင်ဘူးကွာ။ကျားဆုံးမိမှအမေဆုံးပါနဲ့ရောက်နိုင်တာအဲ့ဒါအရသာကွာအရသာဒါနဲ့ဖေအချိန်နဲ့ပြင်းနေမြင်းတော်တော့နောက်ကနေဇေကျုတုတ်နေဆွဲလိုက်တော့ရှေ့ဘလူခီးဆရာမသိဖြစ်သွားတာဗောနှာရီမဟုတ်မြုပ်တွေထွက်ဆိုသလိုမျိုးဖြစ်ကုန်တာဗောဖေဟာခရွင်းပြက်တဲ့နေ့မှာအစားအသောက်ကိုရမရှာနဲ့တဲ့ရတာကပြက်နေမှာလေကံမခိုင်ရင်တန်နိုင်နဲ့ဆောက်တာတော့ကံမောင်းရင်ကျိုးတာပဲကွာလောကရံကခရွင်းပြက်နေတာအရှင်တို့အရှင်တို့အရှင်တို့ဟောဦးကျန်နေရှိပါလားခင်ဗျာအော်ကဲရှိပါတယ်ဘာကိစ္စများရှိလို့ပါလဲအော်လေမင်းသားမောင်ဒီကစာပေးခိုင်းလိုက်လို့ပါကို
Kuriya aku bermana? Oh, tu bermasi mesurah di sana mah jutaan macam ni. Oh, okay. Jesus demai. Okay, baca. Tunggu juga. Okay, baca. Apa? Hei, apa itu bi? Hei, di mana apa mina kuriya? Tu kau mina mana sahabat lagi? Hmm. Kami juga baca dengan yang sedia mandi. Okay, hello. Anda kenyal? Di saat anda cengsu, jangan timu mama siapa bang. Jangan apa lalu deh mesti, sama pegi le, anggeru mita su, atau cengsu dengan. Jangan bawa ma, dekat ni we, ko ada dua surat sini, laga yu yang sange buat. Di atas ayat pulang mulu, jenuh kanzah gaya lah. Kaca, jenuh apa macam gelu ada, jenuh nak beli dia. Jauh ni tak ada jenuh sikit. Bapa masih ngomong macam ni, aku jangan jauh ni. Dia, jangan lagi jangan macam. Baru jangan doa macam. Dia ni, beliau ni pi bayi ni udah dijual jangan kita apa. Baru baru, sahaja beliau. Ha, sahaja macam, wah, beliau sahaja beliau ni udah siapa nak kita apa, no? Hei, jauh ni, jauh itu kau lah. Thank you.
ปั้นนี่แหละคู่โลบาล่ะบาเลยปั้นปั้นไม่รู้ล่ะหละปั้นมาไม่รู้หรอกฮะป้ามาแล้วไม่เข้ารู้เฮ้แบปั้นซะตะเลยลูกอะหล่าซงปั้นกูจิหนิล่ะไอ้ปั้นกูคู่ไปโลชิงเลยเสียเลยจะมาปั้นอูได้มาอะหล่าโทไม่รู้เฮ้อีเนี่ยจิโลอยู่ล่ะเสียเลไม่สิหรอกเต้ยเส้งเหงเต้นนี่พี่รอกูมาเสียเลเปลี่ยนแล้วมาเสวินลงชาพี่ตัวเราก็ซูยันปั่วเราก็ย้ายหนิล่ะเว้ยเฮ้เอ้าล่ะกะดิ เสียเลี้ยมิดตาเสียเลี้ยมิดอะไรยังเป็นห้าตัวตัวที่ย้อนอะไรเสียเลี้ยวชิดเสียเลี้ยมันโน้ตเสียเลี้ยเสียเลี้ยซีดนาดีนี่เฮียเขาตัวเสียเลี้ยมาเวรานีผู้ใดเวรานีเลี้ยมาเวรีนาหน้ารถสาดเดียวเสียเลี้ยสาดเดียวแกอาตุ เดี๋ยวดีนี่เมนูเนี่ยแซมปุ๊กซ่าเลยไม่แม้ตื่นเช้าเนี่ยแซมบ่ก่อเนาะเอ้อแล้วดีนี่ว่ะตื่นเนี่ยนี่เนี่ยบ้านเราเปล่าโตโตคลีดองดีเสียเมคลีดองดีเอ้ยว่ะเอ้ยว่ะลูกจีดีเดี๋ยวหายตัวเปล่าเนาะเอ้อเสียรู้เมียนมาနိုင်ငံเจ้าသားเนี่ยกบอาเซียนเนี่ยอาเซียนมาရှင်เสียรู้เมียนมาเจ้าသားเนี่ยตื่นเช้ามาต่อยะเออเอ้อเสียเจ้าသားเนี่ยตื่นเช้ามาต่อซิจังหรอล่ะ มาดิรันดาวจอนี่จอนี่เปลี่ยนแล้วพี่เสียดีเสียดีเสียดีมาดิรันดาวจอนี่จอนี่เปลี่ยนแล้วพี่เสียดีอะไรอ่ะทำไมดูกับพี่ดูจมยูยอกแกพี่อะไรยูมาดูกับพี่อะไรไม่เจอแล้วบ่ยูอะไรไล่พี่ดูกับพี่อ่ะโอ้ยูมาว่าเลยไม่อยากเป็นเอาดูกับพี่ว่าหรอกอะไรเอ้าตัวอะไรโจยูอะไรไล่พี่ก็เลยจะเชื่อไม่เข้าใจมาดิอ่ะโอ้งานงานไม่เสียยูอะไรแต่เต็มเลย ฟังดีเองนี่กว่าเขาพี่ยอมมาเสนอมาพี่เราเปลี่ยนมาอะไรกว่าเนี่ยใกล้ยี่ตัวมาพี่เรื่องด้วยกว่ารู้มาพ่อจะเอาเนี่ยยาชีทองที่ยินหาอะไรกว่าเหรอเกล้าไปเปลี่ยนอะไรเปลี่ยนอะไรเล่นอะไรเล่นฉันเอามาบ้านแม่เนี่ยฮะไม่เป็นอะไรเลยดารู้ว่าเป็นลูกไม่มาบ้านแม่เนี่ยจะเป็นลูกยากมาดูทำไมไม่ได้เอ๋ตุ้งยายสวยเอาเมียมีสวยเนี่ยที่ชักก้าวเนี่ยเปลี่ยนเสียก้าวเนี่ยบัวลูกจริงจ้าล่ะเว้ย เอามีมือแน่นอนมาจ้าชมมือสวยเนี่ยนั่นก็ไรเนี่ยฉันเอาจ้าชมมือเฉยที่สองมือนี่นายฉันเอาดีจวารีเนี่ยฉันเอาตะเบลีด้วยก้อนมือเนี่ยเส้นนั้นเนี่ยลูกเป็นเนี่ยการันไปแล้วฉันเอาจ้าชมมือยิ้มใส่เอาเนี่ยจูซาวมาเขาบ่มีไม่รู้มาจูซาได้หรือไม่เปล่าจูซาได้จูซาทำให้ลูกอังเกมากะยินดีมีเงินทาร์เลยงูจิ้วไม่กูจะสามีบอกว้าอ๋อ พี่สู้มองเลยด้วยยายพี่บ้าลูกอังเกตเอามาเลยกว่าเข้าไปกูดีแกจะมาดูประกาศเลยลีกูดีแกจะลันลีอ่ะจูมี่มาจีบไปเนี่ยเพราะที่ตัดไปพูดดูได้ยังเอาส่วนชีวิตจะคลีนในใช้แค่อะไรวะแต่แกรู้ไหมไอ้การนี่จูมี่จะยังรำไม่สวยเลยกูดีด้วยอย่ามาลีซาเต็งจังลูกจังสาวพี่รู้ด้วยจะมาดูตาผ่ายการเมืองท่าอะไรวะเข้าไปมองดีเอ้ยหัวอังเกตด้วยด่าด่าหน้าบัวมองดู ดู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 
့ဖို့ရမိတ်ဆွေရခင်ဗျားတို့တိုက်တုံးလေးပြောပေးပါကျွန်တော်မိသားရက်ခံပါတယ်ဗျာဟုတ်ပါဘူးကျွန်တော်တို့ရွာမှာလည်းမောင်ကြီးမရှိလို့မဖြစ်ဘူးဗျာဒီခါတော့လည်းမောင်ကြီးထွက်သွားတယ်ကျွန်တော်ရွာကြီးကအသက်တည်သွားတယ်ရွာကြီးတည်သွားလို့ခြောက်ကတ်သွားတာခုမောင်ကြီးပြန်လာလို့ကျွန်တော်တို့ရွာသူရွာသားတွေပျော်ပြီးရှင်နေလောက်ကရှိတယ်ခုထပ်လာခေါ်ရဲဆိုတော့မောင်ကြီးနေနေကိုဦးလေးလိုက်ပြီးသွားသေးချင်ဘူးပါ
ဟိုဒါလည်းလူရှိပါတယ်ဟိုကျွန်တော်တို့ဘက်မှာကလည်းဒီရုပ်ရှင်ရိုက်ဖို့အတွက်ရင်းနှီးမြှုပ်နှံထားတဲ့ငွေတွေကိုဒီကမိတ်ဆွေကြီးရောဟိုရမောင်ကြီးရောကျွန်တော်သိစီခြင်းပါတယ်ဒါလေးကိုကိုချင်းစာပေးပါလို့ကျွန်တော်မေတ္တာရက်ခံတာပါဟိုမင်းလှုပ်ချင်တာလေးတွေကိုဟိုမှာပြန်ရိုက်ပြီးလို့ရှင်အန်ကယ်ကူလည်းဒီကိုမင်းကိုပြန်လိုက်ပို့ပေးမှာပါကွာနော်အလုံးစုံကြာရင်တစ်ရက်နှစ်ရက်သုံးရက်ပေါ့ကွာနောက်ပြန်အန်ကယ်ကူလည်းလိုက်ပေးပါမယ်ပြန်လိုက်ပို့ပေးပါမယ်လို့ခရီးပေးပါတယ်ကွာအဲ့ဒီကြားမှာမင်းလှုပ်ချင်တယ်လှုပ်ပါပို့ဘူးလားမောင်ဒီဦးတို့အနေနဲ့ကတော့ပြားလိုက်မသွားစီချင်ဘူးကွာဟိုမင်းမရှိရင်တို့ရမှာမဖြစ်ဘူးနော်မင်းအဲ့ဒါကိုစဉ်းစားစီချင်တယ်ကွာပေါင်းပြီလေဒီမင်းမောင်ဒီအန်ကဲအနေနဲ့မောင်ဒီဦးသာပထမဇင့်အနေနဲ့အနူးညက်တောင်းပါလားအဲ့ဒီလိုမှမောင်ရင်အနေနဲ့တောင်းပါလို့မရတော့ဘူးဆိုရင်တော့စာချုပ်ထဲကအတိုင်းမောင်နဲ့အန်ကယ်နဲ့ဆောင်ရွက်ရလိမ့်မယ်ဆိုရင်တော့မင်းနဲ့ကလည်းမျက်နှာပြစ်စီရတယ်ဖြစ်လာနေတယ်အဲ့တော့မောင်ရင်ဘာဟာအလုတ်တင်ဆုံးလဲဘာအဖြစ်တင်ဆုံးလဲဆိုတာဘယ်သူမှဆုံးဖြတ်စရာမလိုပါဘူးကွာမင်းမယ်မင်းဖာတာမင်းဆုံးဖြတ်ဒီလေးမောင်ဒီမျိုးကိုပြန်မလိုက်ရင်ကုမ္ပဏီကအရေးယူမယ်တဲ့အဲ့လိုဟိုးပါပြန်သူဆန်လောင်ကိုပြည်အောင်ပြန်ရိုက်ပေးရမှာပေါ့အဲ့လိုမှမရိုက်ပြင်လေကုမ္ပဏီကတရားဥပဒေကအရေးယူမှာပေါ့ရှာဘက်ပြန်ပြီးတော့ဒီမျိုးလုပ်ငန်းတွေလုပ်ရှင်နေရပြီကျမတို့ကဥပဒေနဲ့ဆင်းချပြီးတော့ဒီရအောင်ကိုလို့စရာရှိတာကိုပြီးပြောင်းလို့ပြရမှာကျွန်တော်ကြောင်းကျွန်တော်ရဲ့ကျေးဇူးရှင်ကိုသိကွင်းကျွန်တော်ပြန်ဆောင်ရကြဒီကရဆိုတာလေအောင်မြင်လာပြီဆိုတာနဲ့အဲ့ဒီအောင်မြင်မှုတွေကြားရရင်ဖြစ်ဖြစ်ဘယ်တော့မလဲတရားတရားနဲ့ဒီပြည့်ပြတ်တယ်လို့ဆိုရင်ကျွန်တော်ဘာမှတန်ရုံးစင်တွေ့စရာဆိုလို့ကျွန်တော်ရဲ့ရွာလေးကျွန်တော်ရဲ့တပည့်လေးတူတူမျိုးရှိတာဘုရားငင်းတို့သားဖတ်တယ်နော်ဘာလို့ရှိလဲငင်းတို့သားဖတ်ကျွန်တော်ဘဝရဲ့ကျေးဇူးရှင်ကျွန်တော်ဘဝမှာအိမ်မက်တော်မမက်ဘူးနိုင်နဲ့နိုင်ရင်ကျော်မင်းသားဘဝကိုမင်းတို့သားကဆောင်ပြီးလို့ရတယ်။ဒါကငါ့နဲ့ပြည့်နေပြီ။ဒီနေ့ကတရားစစ်ဆေးရှူလားဆိုတော့အဖြစ်ခု။ဇယောတင်ဆိုတာအမှန်ပြောရင်အနောက်ဘက်ပါ။အနောက်ဘက်ကညားလာတယ်လို့ပေါ်တာပြောညားလာတယ်။အဲ့ဒီပေါ်တာပြောရင်ညားလာတယ်။နောက်ရရင်ကိုယ်ကြီးဒီလိုကောင်ရှိသေးတယ်အဲ့ဒါကမှတ်ထားမယ်နော်။ဒီနေ့ဒီခေတ်တကယ်တရားစီရင်ရမယ်ဒီနေ့ပြလာပြီဆိုရင်တရားစီရင်လုပ်လိုက်